ကလေးလေးဟာသူတို့မိသားစုစုဆောင်းလာခဲ့တဲ့နှစ်တရာစာငွေစုတွေကိုတိတ်တိတ်လေးယူပြီးရောင်းဝယ်ရေးခန်းမထဲကိုတန်းသွားခဲ့ပါတယ်။အဲ့ဒီမှာထိုးကျနေတဲ့ရွှေစတော့တစ်ခုကိုချက်ချင်းဝယ်လိုက်ပါတယ်။အနားမှာရက်နေတဲ့အမျိုးသမီး CEO တယောက်ကဒါကိုမြင်ပြီးတားဖို့ကြိုးစားခဲ့ပေမဲ့ကလေးလေးကဒီစတော့ဟာနောက်မှာတက်ကိုတက်မယ်လို့ပြောခဲ့တယ်။ဒါပေမဲ့ CEO ကသူ့စကားကိုမယုံခဲ့ပါဘူး။ကလေးကအိမ်မက်မက်နေတယ်လို့ပဲသူမကထင်ခဲ့တာပါတို့ပေမဲ့ကလေးလေးဟာလိမ္မာပြီးကျင်နာတတ်တယ်ဆိုတာကိုတော့သူသိလိုက်ပါတယ်။အဲ့ဒီအချိန်မှာကလေးလေးက CEO ကိုရဲရဲဝံ့ဝံ့လောင်းကစားဖို့အဆိုပြုလိုက်ပါတယ်။သူဝယ်ထားတဲ့ store သာမတက်ခဲ့ရင် store တွေကိုဘယ်တော့မှမကင်တော့ပဲသူမကိုတောင်းပန်မယ်လို့ပြောခဲ့ပါတယ်။ဒါပေမဲ့အဲ့ဒီ store ဟာ10ရက်ဆက်တိုက်တက်ခဲ့မယ်ဆိုရင်တော့ CEO ဟာသူ့အဖေကိုလက်ထပ်ရမယ်တဲ့ဒီစကားကိုကြားတော့ CEO ရဲ့လက်ထောက်ဟာချက်ချင်းဒေါသထွက်သွားခဲ့ပါတယ်။ဒါပေမဲ့သူလှည့်ကြည့်လိုက်တော့ CEO ဟာကလေးလေးရဲ့အချက်လက်တွေကိုသဘောတူပြီးသားဖြစ်နေတာကိုတွေးလိုက်ရပါတယ်။ကလေးလေးရှုံးခဲ့ရင်တော့ဒီလိုနေရာမျိုးကိုဘယ်တော့မှပြန်မလာပါနဲ့ဆိုတာကိုတော့သူထပ်ပြောခဲ့ပါတယ်။အဲ့ဒီအချိန်မှာကလေးလေးရဲ့အဖေလည်းရောက်လာပါတယ်။သူကတားဖြစ်သူကိုចောင်းစားခငွေတွေဘယ်မှာလဲလို့မေးပါတယ်။ဒါပေမဲ့ကလေးလေးကယုံကြည်မှုအပြည့်နဲ့သူ့ရဲ့အယောင်းဝယ်ကတ်ကိုထုတ်ပြီး10မိနစ်လေးစောင့်ခိုင်းလိုက်တယ်။သူတို့ဘီလီယံနာတွေဖြစ်လာတော့မှာပါတယ်ဒါအပြင်သူ့အဖေအတွက်လှပတဲ့ဇနီးတဲ့တယောက်ကိုပါရှာပေးနိုင်အောင်မှာပါလို့ပြောလိုက်တဲ့အဖေဖြစ်သူဟာချက်ချင်းအံ့အားသင့်သွားခဲ့တယ်ကလေးကငွေတွေအားလုံးကိုစတော့မှရင်းနှီးမြှုပ်နှံခဲ့တာကိုသူမယုံနိုင်ခဲ့ပါဘူးအဲ့ဒီအချိန်မှာကလေးလေးရဲ့အမေကလည်းချမ်းသာတဲ့ချစ်သူလက်ကိုဆွဲပြီးဝင်လာခဲ့ပါတယ်အဲ့ဒီချမ်းသာတဲ့လူကဒီမိသားစုဟာချမ်းသာဖို့စိတ်ကူးရင်နေတော့မဲလို့လှောင်ပြောင်လိုက်တယ်ကလေးလေးရဲ့အမေကလည်းသူ့ကိုထားခဲ့တာကံကောင်းတယ်လို့ပြောခဲ့ပါတယ်မဟုတ်ရင်တော့သူမရဲ့ဂုဏ်သတင်းဟာသူတို့ကြောင့်ပျက်စီးသွားလိမ့်မယ်တဲ့ကလေးလေးရဲ့ယုံကြည်မှုကိုမြင်တော့ချမ်းသာတဲ့လူကကလေးကိုလောင်းကစားဖို့စိန်ခေါ်လိုက်တဲ့အဖေကတားဖြစ်သူကိုအိမ်ပြန်ခေါ်ဖို့ကြိုးစားခဲ့ပါတယ်ဒါပေမဲ့ကလေးကလက်မခံခဲ့ဘူးစတော့ဟာအမြင့်ဆုံးအထိတက်ကိုတက်မယ်လို့သူခိုင်ခိုင်မာမာယုံကြည်နေပါတယ်ဒီလိုမြင်တော့မိမကလူတိုင်းရှိမှကြောက်တတ်တဲ့သူမရဲ့လင်ဟောင်းကိုစပြီးလှောင်ပြောင်တော့တယ်သူဟာသူမရဲ့ချစ်သူအစ်စ်လောက်ဘယ်တော့မှမကောင်းနိုင်ဘူးလို့ပြောခဲ့တယ်ဒီစကားကိုကြားတော့အဖေဖြစ်သူဟာဒေါသထွက်သွားပြီးသူ့ရဲ့ဂုဏ်သိက္ခာကိုပြန်ရဖို့အတွက်တားဖြစ်သူကိုလောင်းကစားဆက်လုပ်ဖို့သဘောတူလိုက်တယ်အဲ့ဒီနောက်ချမ်းသာတဲ့လူကစတော့တာ3မိနစ်အတွင်းမတက်ရင်အဖေနဲ့သားကသူ့ရဲ့တသက်တာအစီခံတွေဖြစ်ရမယ်လို့စိန်ခေါ်လိုက်တယ်တက်ခဲ့ရင်တော့သူကထိုးဖေးရှိမှဒူးထောက်ပြီးတောင်းပန်ရမယ်တဲ့အဖေဖြစ်သူဟာသူ့သားရဲ့ယုံကြည်မှုရှိတဲ့အမူအရာကိုကြည့်ပြီးနောက်ဆုတ်လို့မရတော့ဘူးဆိုတာသိလိုက်တယ်2မိနစ်ကုန်သွားခဲ့တယ်ချမ်းသာတဲ့လူကသူအနိုင်ရပြီလို့ထင်ပြီးအဖေဖြစ်သူကိုအဆက်မပြတ်လှောင်ပြောင်နေပါတော့တယ်အဖေကတော့အလွန်နောင်တရပြီးလောင်းကစားကိုလက်ခံခဲ့တာနောင်တရလာခဲ့တယ်သူဒူးထောက်ဖို့ပြင်ဆဲမှာ3မိနစ်အချိန်ပြည့်သွားခဲ့ပါတယ်။အဲ့ဒီအချိန်မှာရောင်းဝယ်ရေးခန်းမရဲ့အတန်ချဲဆက်ကနေကြီးညာချက်တစ်ခုထွက်ပေါ်လာခဲ့ပါတယ်။ကလေးလေးရဲ့ store ဟာ1မိနစ်အတွင်းအစတရရောင်းထွက်ခဲ့ပါပြီတဲ့ခန်းမတစ်ခုလုံးနဲ့ချက်ချင်းတိတ်ဆိတ်သွားခဲ့ပါတော့တယ်။